ဟယ်လိုမယ်မင်္ဂလာပါခင်ဗျာကျွန်တော်တို့ Podcast Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်မယ့်အကြောင်းကတော့ကမ္ဘာအသက်ငယ်ဆုံး PhD ပါရဂူဘွဲ့ရသူ10ဦးအကြောင်းပဲဖြစ်ပါတယ်ကမ္ဘာပေါ်မှာဘွဲ့ရပညာတတ်တွေရပါတယ် PhD ပါရဂူဘွဲ့ရတွေလည်းမနှဲပါဘူးပါရဂူဘွဲ့တစ်ခုရဖို့ဆိုတာနည်းနည်းချီပြီးစာတွေလေ့လာရတယ်စာရန်တွေပြုစုရတယ်စာရန်တွေကိုအစစ်ဆေးခံကြရတယ်။ဒါတွေကိုဖျက်ချအောင်မြင်ဖို့ဆိုတာဖျက်များအားဖြင့်လူတစ်ယောက်ရဲ့အသက်30ဝန်းကျင်လောက်ပါရနိုင်တာပါ။ဒါပေမဲ့အခုဖော်ပြမယ့်ပုဂ္ဂိုလ်10ယောက်ကတော့တမှုထူးခြားထင်မြင်သူများဖြစ်ကြပါတယ်။ကြည့်ရှုအားပေးကြပါဦး။နံပါတ်10 Akshay Venkatesh သူကတော့အိန္ဒိယအနယ်ဝန်ဖြစ်ပြီးတော့မှဩစတြေးလျနိုင်ငံသားဖြစ်ပါတယ်။2000ခုနှစ်မှာသူရဲ့တက်20မှာ Princeton University ကနေ PhD ရခဲ့ပါတယ်။နံပါတ်9 Eric DeMine သူကတော့ Nova Scotia ဆိုတဲ့မြို့ကနေဒါနိုင်ငံမှာဝေဖွားခဲ့ပါတယ်။2003ခုနှစ် University of Waterloo မှာ PhD ရခဲ့ပါတယ်။သူအသက်20မှာရခဲ့တာပါ။နံပါတ်10 Charles Homer Hoskins သူကတော့ Mead Valley မြို့ Pennsylvania အမေရိကမှာမွေးဖွားခဲ့ပါတယ်။သူအသက်19နှစ်မှာ PhD ရခဲ့တယ်။1890ခုနှစ်ကမှာ Johns Hopkins University ကနေရခဲ့တာပါ။နံပါတ်9 Juliet Benny University of California မှာ2012ခုနှစ်ကက PhD ရခဲ့တာပါ။သူမရဲ့အသက်19နှစ်မှာရတာပါ။နံပါတ်6 Shoyano သူအသက် session နဲ့မှာ PhD ရခဲ့ပါတယ် University of Chicago ကနေရတာပါနံပါတ်5 Norbert Wiener Colombia နိုင်ငံကဂျာမန်လူမျိုးဖြစ်ပါတယ်1912ခုနှစ်က Harvard University မှာ PhD ရခဲ့ပါတယ်အဲတော့ကသူအသက် 18 နှစ်ပဲရှိပါလိမ့်မယ်နံပါတ်6 Ruth Lawrence England ဒီပွား England နိုင်ငံသူဖြစ်ပါတယ် Oxford University ရနေသူမရတဲ့18နှစ်မှာ PhD ရခဲ့တာပါနံပါတ်3 Balamurali Ambati သူကတော့အိန္ဒိယမျိုးနွယ်အမေရိကန်နိုင်ငံသားဖြစ်ပါတယ် New York University ကနေသူရဲ့အသက်13နှစ်မှာဘွဲ့တစ်ခုရခဲ့တယ် Mount Sinai School of Medicine မှာပညာဆက်သင်ခဲ့တယ်1995ခုနှစ်သူအသက်18နှစ်မှာPhD ရခဲ့တာပါ။နံပါတ်1 Kim Kong Yong သူကတော့ဒေါ်ကိုရီးယားနိုင်ငံသားဖြစ်ပါတယ်။ကမ္ဘာ IQ အမြင့်ဆုံးရမှာ130 ठी ရခဲ့တယ်လို့ဆိုပါတယ်။သူရဲ့အသက်တစ်နှစ်အရွယ်မှာကိုရီးယားအခရာများနဲ့တရုတ်စလုံး1000ကိုမှတ်မိနိုင်ပြီလို့ဆိုပါတယ်။သူအသက်3နှစ်မှာပြဿနာတွေကိုဖြေရှင်းတတ်လာပြီးရောင်းအားကောင်းတဲ့စာအုပ်တွေကိုတောင်းထုတ်နိုင်ခဲ့ပြီလို့ဆိုပါတယ်သူအသက်5နှစ်ပဲရှိပါသေးတယ် Los Angeles High School မှာကျောင်းဝင်ခွင့်ရနေပါပြီအသက်10နှစ်မှာ University of Colorado မှာ Nuclear Physics ဆိုတဲ့ဘာသာရပ်သင်ယူခဲ့တယ်အဲမှာပဲမဟာဘွဲ့ရခဲ့ပါတယ်သူအသက်15နှစ်မှာ PhD ရခဲ့တယ် NASA အာကာသစခန်းမှာအလုပ်တခါတည်းခန်းအချင်းခံရပါတယ်အခုလက်ရှိမှာသူတို့နိုင်ငံChungbuk National University မှာ professor လုပ်နေတယ်လို့ဆိုပါတယ်။နံပါတ်1 Carl Witte သူကတော့1800ခုနှစ်မှာဝေဖွားခဲ့ပြီး1883ခုနှစ်မှာကွယ်လွန်ခဲ့တာပါ။သူ့အဖေကသူ့ကိုကောင်းကောင်းလေ့ကျင့်ပေးခဲ့တယ်လို့ဆိုပါတယ်။သူ့အသက်9နှစ်မှာဂျာမန်ပြင်သစ်အီတလီယန်လာတင်နဲ့ဂရိဘာသာစကားတွေကိုပြောနိုင်ပြီလို့ဆိုပါတယ်။University of Giessen Germany မှာ PhD ရခဲ့တာပါသူအသက်13နှစ်မှာပါ1818ခုနှစ်မှာပညာဆက်သင်ဖို့အီတလီကိုထွက်ခွာသွားပြီးတော့ရှေ့နေတူဖြစ်သွားတယ်လို့ပြောကြပါတယ်နောက်ပိုင်းမှာသူကစာပေကိုချင့်မြှောက်လို့ပြီးအီတလီယန်ကဗျာဆရာကြီးတူဖြစ်လာခဲ့တယ်လို့ပြောကြပါတယ်အဆုံးထိကြည့်ရှုအားပေးတဲ့အတွက်အားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်နောက်တင်ဆက်မဲ့ဗီဒီယိုတွေကိုလည်းဆက်လက်အားပေးကြပါအောင်ကျွန်တော်ရဲ့ channel ကို like and subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးပါကြပါအောင်
ားလုံးကိုကျေးဇူးအထူးတင်ရှိပါတယ်။